အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့အကုန်လုံးပေါ့နော်စောင့်မျှော်နေကြတဲ့ပြောဖို့လည်းတစ်ခုပဲကျွန်တော်ရဲ့ Sagittarius ဓနုရာသီကိုအကြောင်းလေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဘာကြောင့်နောက်ဆုံးမှပြောလဲဆိုလို့ရှိရင်ကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်မှားစရာတွေပေါ့နော်များတဲ့အတွက်တခြား site တွေထပ်ပို့ပြီးပြောစရာလေးတွေရှိနေတဲ့အတွက်Sagittarius တွေရဲ့အကြောင်းကိုနောက်ဆုံးမှပြောပြခြင်းဖြစ်ပါတယ်ကဲဆိုတော့စလိုက်ကြအောင်နော်အဲ့တော့ပထမဆုံးအနေနဲ့ Sagittarius ရှင်နဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ထုံးစံအတိုင်းအကောင်းလေးပေါ့နော်သူတို့ရဲ့ကောင်းတဲ့အချက်လေးအပတ်ချက်လေးတွေအကြောင်းနဲ့စပါမယ်နော်ဆိုတော့ပြောကြမယ်ဆိုလို့ရှိရင် Sagittarius တွေကသူတို့ရဲ့ကောင်းတဲ့ပေါ့နော်ပထမဆုံးအချက်ကတော့သူတို့ဒီမိသားစုထဲမှာဆိုလို့ရှိရင်ဟိုတစိမ့်တစ်ပိုင်းပေါ့နော်ဥဆောင်ဥရပြုနိုင်သူတွေဖြစ်တယ်ပြီးတော့ကြတော့အချက်နဲ့အချက်ခံရတယ်ပေါ့နော်မိဘရဲ့အမွေနှစ်ရတတ်တာအခြေခံရတာအဲဒါမျိုးလေးတွေရှိတတ်တယ်ပေါ့နော် Sagittarius တွေတချို့တော်တော်များများမှာအဲ့လိုလက္ခဏာလေးတွေရှိရဲ့အကဲလို့များဟိုတူရီတော်သမီးတို့အငယ်ဆုံးသားသမီးတို့ဖြစ်နေတော့အဲ့ဒီဟိုအပြောဟောတာပေါ့နော်ပို့ပြီးတော့တိကျမှန်ကန်တာပေါ့နော်အဲ့လိုမျိုးလေးတွေရှိတတ်တယ်ပြီးတော့ကြတော့Sagittarius တွေရဲ့နောက်ထပ်ကောင်းတဲ့အချက်ကပါလဲဆိုတော့သူတို့က social butterfly လို့လည်းပြောရတဲ့အတွက်လူအားလုံးနဲ့လူပေါင်းဝန်ဆန်တယ်လူပေါင်းဝန်ဆန်နေဘယ်သူနဲ့မဆိုပေါင်းနိုင်နေအပေါ်နေပဲဖြစ်ဖြစ်နှိမ့်တဲ့လူနဲ့ပဲဖြစ်ဖြစ်မြင့်တဲ့လူနဲ့ပဲဖြစ်ဖြစ်ပေါင်းနိုင်နေအဲပြီးတဲ့အခါကျတော့တကုတ်ကုဆိုလို့ရှိရင်ကွယ်သူတို့က information စုဆောင်တဲ့နေရာမှာအရန်တော်အမှတ်တရင်အချက်လက်စုဆောင်တာတို့တခုခုပေါ့နော်သူတို့သိချင်တဲ့ဟာကိုဟိုသူတို့သိချင်ပြီဆိုလို့ရှိရင်ကွယ်အဲ့လိုရဲ့အကြောင်းဟို A to Z သူတို့အကုန်လုံးသိအောင်ဆန်းဆောင်နိုင်တယ်။ပြီးတဲ့အခါကျတော့ခုနလိုမိတ်များတဲ့အတွက်ပေါ့နော်လူချစ်လူခင်လည်းပေါ်တယ်။အဲလူတွေကြားထဲမှာ popular ဖြစ်တယ်။ popular ဖြစ်အောင်လည်းနေတတ်တယ်ပေါ့နော်။အဲပြီးတော့ကျတော့သူတို့ကအဲ့လိုဟို social အရန်ကောင်းတယ်ပေါ့နော်။ခုနကပြောတဲ့အတိုင်းပဲ social butterfly လေးတွေဖြစ်တဲ့အတွက်အဲမှာ Facebook ပေါ်မှာဆိုလို့ရှိရင်အဲသူတို့ရေးလိုက်တဲ့ဟာတာလေးတွေပဲဖြစ်ဖြစ်ဘာဖြစ်ကရည်နေရတယ်။အဲသူတို့ပြောပြတဲ့အကြောင်းအရာတွေကိုလူတွေကစိတ်ဝင်စားရတယ်ပေါ့နော်။အဲအဲ့လိုမျိုးလေးတွေသူတို့ကဖန်တီးနိုင်ဇွမ်းလေးတွေရှိရပါလေ။အဲနောက်ထပ်တစ်ခုကတော့သူတို့ရဲ့physical ဘိုင်းပေါ့နော်ရုပ်ရည်သွင်မြင်လက္ခဏာနဲ့ပြောမယ်ဆိုလို့ရှိရင်သူတို့တွေကအထူးခြားတဲ့ရုပ်ရည်သွင်မြင်ကိုပိုင်ဆိုင်နေဆိုပြီးပြောကြတယ်။အထူးခြားတဲ့ရုပ်ရည်သွင်မြင်ဆိုတာဘယ်လိုမျိုးလဲဆိုချောနေရလားဆိုတော့လည်းမဟုတ်ဘူးနော်။အဲလှနေလို့လားဆိုတော့လည်းမဟုတ်ဘူး။ဒါပေမဲ့သူတို့မှာဘယ်လိုပြောမလဲလူတရားဆိုလို့ရှိရင်အဲ့တရားထဲမှာတရားလို့မတူတဲ့ရုပ်ရည်ပေါ့နော်။အမှအဲဒီလူကသူ့မှာထင်ရှားတဲ့အမှတ်လက္ခဏာတခုခုရှိနေတတ်တယ် Sagittarius man လို့ရှိရင်အဲမျက်နှာကဟိုချွန်လွန်းနေရလားအဲဒါမှမဟုတ်လို့ရှိရင်သူ့ရဲ့အပြုံးကပဲထူချာသူပြုံးလိုက်တဲ့ပုံစံကသူများနဲ့မတူဘဲနဲ့ထူချာနေရလားဒါမှမဟုတ်သူ့အကြည့်လားအဲ့လိုသူ့မှာကိုပိုင်ဟန် Sagittarius man လို့ရှိရင်သူ့မှာကိုပိုင်ဟန်တခုခုရှိသူ ਨੇ သူ့ရဲ့ဟိုပေါ့နော် signature တခုခုနဲ့သူ့မြင်လက္ခဏာပေါ့တခုခုနဲ့သူ့လူတွေကတွဲပြီးမှတ်မိကြတာများတယ်။ဥပမာတခြားလူတရားရောက်ကိုနာမည်ပြောလိုက်လို့ရှိရင်သူ့ရဲ့ signature နဲ့တွဲပြီးမှတ်မိဘူး။ဥပမာထားပါတော့မောင်ဖြူလို့ပြောလိုက်ရင်သူက Sagittarius အော်မောင်ဖြူအာတည့်ရလေဟိုနှာခေါင်းရမ်းချွန်ချွန်နဲ့တယောက်မလားအဲ့လိုမျိုးပေါ့နော်။ထားပါတော့မတ်နီလို့ပြောလိုက်အော်မတ်နီလားတည့်ရလေအဲသူဟိုအရန်ရည်တဲ့သူနဲ့စကားပြောလို့ရှိရင်အရန်ရည်ပြီးပြောတဲ့တယောက်လေအဲ့လိုမျိုးပေါ့နော်။သူတို့မှာဒါဥပမာပြောပြတာအဲ့လိုမျိုးဟိုတိတာထင်ရှားတဲ့ကိုပိုင်ပေါ့နော်အဲ့လို signature တခုခုရှိတတ်တဲ့အရန်ရှည်တာမျိုးတို့အဲဒါမှခုနကလိုမျက်နှာသွင်းမြင်တခုခုအနေထားဒါမှသူတို့ရဲ့ပြုမှုပြောဆိုပုံလို့ပေါ့နော်တခုခုအဲ Sagittarius တိုင်းမှာရှိနေတတ်ပါရဲ့ရှင်ဒါလေးကလည်းတမျိုးဆွဲဆောင်တာပေါ့နော်အဲပြီးတဲ့အခါကျတော့သူတို့ကအဲဘာတခုနောက်ထပ်ကောင်းတာရှိသေးလဲဆိုတော့ပေကန့်ခြင်းအပိုင်းပြောမယ်နော်ပေကန့်ခြင်းအပိုင်းမှာဆိုလို့ရှိရင်သူတို့နဲ့နီးစပ်တဲ့လူပေါ့နော်သူတို့နဲ့နီးစပ်တဲ့လူတွေပေါ့မှာဆိုလို့ရှိရင်သူတို့ဒီရှိတဲ့အထက်ကနေပြီးတော့ဟိုခွဲဝေပေးပဲတွန့်တိုတက်တဲ့ထဲမှာတော့မပါဘူးပေါ့နော်တွန့်တိုတက်တဲ့ဆိုင်ထဲမှာမပါဘူးအဲခွဲဝေပေးဖို့လည်းဝင်မလေးဘူးရောယူသွားအဲ့လိုမျိုးပေါ့နော်ပေးစရာရှင်ပေးလိုက်တယ်ပေါ့နော်အဲဒါပေမဲ့သူတို့ကဘာလဲဆိုတော့အဲ့ဒီသူတို့ပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးရောလေဟိုတချို့ဆိုရှိလေငါကအတူဘယ်တော့ဘာပေးလိုက်တာပေါ့ဆိုပြီးပြောတာပေါ့နော်အဲသူတို့ကတော့အဲ့လိုမျိုးသိမရှိတတ်ဘူးသူတို့ကပေးပြီးခေါင်းထဲကထုတ်လိုက်တာပေးပြီးရင်လေတချို့ကကြတော့ပေးတယ်မပေးမို့အရန်ရရောတယ်ဒါပေမဲ့အဲ့အကြောင်းတသသပြောနေတတ်တာဘဝတစ်ခုလုံးအဲဘယ်တော့ကလေငါတို့ဘလို့ကူညီလိုက်တာပေါ့နော်အဲ Sagittarius တွေတော့လာမယ်တခြားနောက်သူ့အကြောင်းနောက်မကောင်းတဲ့အချက်လေးပြောခါမှလာမယ်ပေါ့နော်အဲတခုရှိရဲ့ဒါပေမဲ့သူကကောင်းတာတခုကတော့သူကအဲ့ကျေးဇူးတွေတစ်ချိန်လုံးပေါ့နော်အဲ့ဒါယူတွနဲ့တော့ကျေးဇူးတွေထုတ်ဖို့ပြောနေတာမျိုးတော့မရှိတတ်ဘူးဒါလည်းသူ့ရဲ့ကောင်းတဲ့အချက်ပေါ့နော်တစ်ချိန်လုံးကျေးဇူးတောင်းမနေတတ်ဘူးပေါ့အဲ့လိုမျိုးပေါ့လေအဲရှိတယ်နော်ပြီးတော့ကျတော့ Sagittarius တွေနောက်တစ်ချက်ကကြာမဖုံးကွယ်တတ်ဘူး
ตรุก็เลยพ้งกวยทาลงเมียตรุก็เลยนะโหมพ้งกวยตาบ่เนาะตรุมาชื่อตรุก็เราเป็นบลูซูราตรุมาบลูอัจฉิยะบาญาဆိုပြီးตรุอ่ะအဲ့လိုဟိုထုတ်ထုတ်ပြီးတော့กว่าပြောတတ်တယ်ရှော့ออฟလောက်တတ်တယ်ตรุတခုခုဒါပါတော့အဲလူတယောက်ကိုตรุอ่ะငါတော့ဒါလောက်တော့မယ်เนาะလို့ပြောရင်ตรุอ่ะအဲ့ရလို့ ပြောပြီးလောက်တာပေါ့เนาะပြောပြီးရောမှလောက်တယ်အဲပြီးတော့ကြတော့သူတို့ရဲ့ပုံမှန်တန်ဟာကွာဘယ်လိုမျိုးလဲဆိုတော့အငါ့မှာလေ10ရှိရည်တိလားအဲ့လိုမျိုးသူ10ရှိရင်ငါ့မှာ10ရှိရည်ဆိုတော့အဲ့လိုပြောချပလိုက်တာငါ့မှာ10ရှိရည်သူများလိုမျိုးကို့မှာဘာရှိရည်ဆိုတာမသိရအောင်မျိုးအဲ့လိုဖုံးပြတာမဟုတ်ဘူးအကြွားတယ်ပဲထင်နေဘာပဲထင်နေသူတို့ကသူတို့ရှိရည်ဆိုရင်ရှိရည်ဆိုတာရေဝင်ထုတ်ပြောတတ်တ
အင်းကြီးအစ်တလည်းမနေ့ကဝင်လာအင်းကြီးအစ်တလည်းတချို့ဆိုရှိရလေငါချက်ချင်းဝလို့ကောင်းမှမလားမတငယ်ချင်းနဲ့နှစ်ယောက်တူအင်းကြီးတည်းသွားဝင်ရဲဆိုပါတော့အဲငါဒီအင်းကြီးကိုပေါ့နော်ငါထုတ်ဝလိုက်လို့ကောင်းမှမလားနောက်နေ့တငယ်ချင်းနဲ့ချင်းတို့အဲ့လိုမျိုးမဟုတ်ဘူးအဲ့ချက်ချင်းကိုပဲအဲ့နေရာမှာလဲပြီးဝဲဆိုလဲတို့ဝှချင်ဝှချလိုက်တာပဲတိတ်ပြီးတော့အဲ့လောက်ကြီး serious ကြီးဟိုပေါ့နော်ဒီလိုရုပ်ဝတ္ထုတွေနဲ့ပတ်သက်လို့ဟိုတသက်ကြီးပေါ့နော်သူများရဲ့အထင်အမြင်ကိုတိတ်ဒီ site တက်တဲ့ထဲမှာပေါ့ပေါ့နော်အဲဒါကတော့သူတို့ရဲ့ကောင်းတဲ့အချက်လေးတွေပဲဖြစ်ပါတယ်သူတို့ရဲ့အားသာချက်လို့လည်းပြောလို့ရတယ်ကောင်းတဲ့အချက်လို့လည်းပြောလို့ရတယ်ပေါ့နော်နောက်ထပ်သူတို့ရဲ့အဲရှောင်ရမယ့်အချက်လေးတွေလို့လည်းပြောလို့ရတယ်မသင့်တော်ဘူးလို့လည်းပြောလို့ရတယ်လုံးဝမကောင်းလို့လည်းပြောလို့ရတဲ့အချက်လေးတွေကျွန်တော်ပြောပြပါမယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ဘဝမှာ Sagittarius တွေတော်တော်များ